Educate ကဘာမှာတတမလေးတွေကိုပေါင်းပြီးတော့ငါးကနန်းရအောင်ဖန်တီးရတဲ့ game လေးတစ်ခုရှိရဆိုရင်စိတ်ဝင်စားလားဒါဆိုရင်တော့ဒီနေ့မှလည်းမနဲ့တူတူလိုက်ပြီးတော့လိုက်ဆော့ပေးကြပါအောင်နော်ဒီ game လေးကဘယ်လိုဆော့ရလဲဆိုတော့ညာဘက်နဲ့ဘယ်ဘက်မှာဆိုရင်အဝါရောင် box လေးတွေနဲ့ကနန်းလေးတွေရှိပါမယ်တူတူရဲ့အလဲမှာဆိုရင်တော့ကင်းကနန်းနဲ့အပန်းရောင်အန်စာတောင်အကွက်လေးတွေရှိမှာပဲဖြစ်ပါတယ်ဒီမှာကလေးတို့ရဲ့တာဝန်ကအဝါရောင် box ထဲက game တွေကိုအပန်းရောင် box ထဲထည့်ပြီးတော့ပေါင်းလိုက်တယ်ဆိုရင်အပြည့်ကင်း9ရမယ့်အတွဲလေးတွေဖန်တီးရမှာပဲဖြစ်ပါတယ်ပို့ပြီးတော့နားလေတော့အောင်ငါတို့တူတူစောကြည့်ကြရအောင်နော် let's goဟုတ်ကဲ့ပါဒီနေ့ရဲ့ကင်းလေးရောလဲကလေးလေးတို့တွေတဘောချနှစ်တက်မယ်လို့မျှော်လင့်ပါတယ်ဆိုတော့တက်တာပါ